EBSD ရဲ့ကြောင်းလာတက်မတော့ဟာခြေလေးလုံးရေးတော်ပုံကြီးအပြီးမှာပေါ်ပေါက်လာခဲ့တာခြေလေးလုံးရေးတော်ပုံကြီးရဲ့အဆက်လို့လည်းပြောလို့ရတယ်အခုဆိုလို့ရှိရင်နှစ်30တက်တန်းပြည့်တော့ EBSD ရဲ့နှစ်30ပြည့်တဲ့အချိန်မှာပေါ့ကျွန်တော်တို့ကြောင်းသားမျိုးဆက်ဖြစ်ပြီး EBSD ရဲ့ဆိုတာကိုကျွန်တော်တို့ရဲ့ညှိစက်တဲ့အတိုင်းဝိုင်းနေကျွန်တော်တို့ဒီရဲ့ပုံဝင်ကျင်ကចောင်းသားမျိုးဆက်ဟောင်းကြီးရဲ့လူစကားတွေအခုရဲ့အတွေ့အကြုံတွေအရဒီဘက်ဒီရဲ့ဖြစ်တန်းခဲ့တဲ့သမိုင်းကြောင်းတွေသူတို့ဒီရဲ့ဒီចောင်းသားဟောင်းကြီးရဲ့ဆွလုတ်ခဲ့မျက်နှာခံခဲ့တဲ့အတားကြီးသမိုင်းကြောင်းမျိုးကျွန်တော်တို့ကြားရတယ်သိရတယ်မျိုးဆက်တွေအနေနဲ့သူ့ကောင်မှာကျွန်တော်အဲ့ဒီလူသမိုင်းကြောင်းကြီးရဲ့ဒီဘက်ဒီဟာအခု30ဆိုတဲ့ပလဲရတုပေါ့ပလဲကြီးကိုတိုင်ခဲ့ပြီအဲ့လိုABSDF တော်မှာနှစ်30ပြည့်တော့မယ်နော်အဲစားမတော့ဒါအတူကောက်စင်လို့ចောင်းသားတက်မလို့ပေါ့အဲចောင်းသားတက်မလို့ဆိုတာသူတိတက်လောက်တော့ကဘာမှအမာပြီးပဲရှိတယ်ထင်တယ်တခြားနိုင်ငံတွေမှာចောင်းသားတက်မလို့ရင်လို့ဒီတန်မကြားရဘူးမကြားဘူးဒါသူရတဲ့လက္ခဏာပြရတယ်ဒါကောင်းလို့88ရေတော်ဘုံကြီးလို့လားဒါကြောင်းနေကိုကြောခိုင်းပြီးတော့ဒါတို့နေကိုတော့ပါတယ်ကြောင်းသားရေဘုံကြီးဒီကနေတော့နှစ်30တောင်ပြည့်ပြီဆိုတော့ကျွန်တော်တို့ဒီနှစ်30ပြည့်မှာကြောင်းသားတက်မတော့ကြောင်းသားတွေတိုက်ပွဲတွေထဲမှာတည်ဆုံးခဲ့တာဆိုလို့ရှိရင်လည်းຢာနဲ့ချီပြီးတော့မှတည်ဆုံးခဲ့မှုတွေရှိတယ်နောက်သူတို့ဒီလက်လက်ကင်ခဲ့ရတာဆိုတာလေဒီမိုစီငင်းညမ်းစွာတောင်းဆိုနေတဲ့ဒီမိုစီမရရှိလို့တော့အကျန်းဖက်လို့လက်လက်ကင်တိုက်ဖို့အတွက်တတ်မတော်တခုရယ်ဆိုတော့မှပေါ်ပေါက်လာခဲ့တာအခုလက်ရှိအခြေအနေမှာကျွန်တော်တို့နှစ်30ပြည့်ပြီသူတို့လိုချင်တာတွေကမရသေးဘူးအဲ့တော့ဟိုကျွန်တော်တို့ဖြစ်စေချင်တာကဒီចောင်းသားတတ်မတော်ဟိုဒီသူတို့မျှော်မှန်းတဲ့ဒီမိုစီရေးနောက်ပြီးတော့မှအမျိုးသားရင်ကြားစီရေးနောက်အစိုးရတရက်နောက်ဖွဲ့စည်းပုံအခြေခံတစ်ခုပေါ်ပေါက်လာဖို့ကျွန်တော်တို့အဓိကဖြစ်စေချင်တယ်မှတန်းကြီးကဒီလိုတစ်ခုတော့ကြောင်းလဲလာပြီလို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်တို့ငောင်တော်ကြီးတွေဖြစ်တဲ့ ABSD ရဲ့ចောင်းသားဟောင်းကြီးတွေတောင်းဆိုနေတဲ့နိုင်ငံရေးအခြေအနေတွေမျိုးလင့်နေတဲ့နိုင်ငံရေးအပြောင်းလဲတွေကမရသေးဘူးလို့လည်းကျွန်တော်တို့ဥဒ္ဒတိတွေနဲ့လက်ခံထားပါတယ်